ကျွန်တော်ဒီနေ့မှာတော့မိုးဖိုးခဲလေးရွာနေရဲ့ episode 4လေးရောက်ရှိလာဖြစ်ပါတယ်။အဲ့တော့ကျွန်တော်ခုနေ့ကစောက်ဖို့ကြံနေမဘက်ကနေပြတာဝန်ယူပြီးတော့ကျွန်တော်ဒီနေ့မှာတော့မော်ဖန်ကိုဆက်လက်စောက်လုပ်ပေးမှာဖြစ်ပါတယ်။ကျွန်တော်လောရည်များနေတဲ့တက်သားတွေကတော့ cherry တွေများနေရဆိုတော့လောရည်အဲ့ cherry နဲ့ base တွေအစ်တက်ဆောက်ဖို့ရှိပါတယ်။အဲ့တော့အားလုံးပဲ episode 4ရဲ့ကြည့်ကြိုဆိုလိုက်ပါတယ်။ကြားပြီလားဒီမော်ဖန်တော့အဆင်ပြေပြီလား။ငါဘာထက်လုပ်ပြအောင်ရှိရာ1 block episode 1နဲ့2ကိုမကြည့်ရသေးဘူးဆိုရင်လည်းကျွန်တော်ရဲ့ channel ထဲမှာ playlist တွေလုပ်ထားပေးပါတယ်။အဲ့ playlist တွေမှာတွားပြီးတော့ကြည့်သွားပြပါကျွန်တော် description မှာလည်း link လေးချထားပေးပါမယ်။အားလုံးကျေးဇူးပါဗျ။ဘယ်ကိုရောင်းအတိုင်းလားကိုရောင်းအတိုင်းတော့ကျွန်တော်ချယ်ရီတာဝါကိုဆောက်လုပ်နေမြင်ကွင်းလေးပဲဖြစ်ပါတယ်ကိုရောင်းအတိုင်းအကောင်းဆုံးဆောက်လုပ်နိုင်ပါတယ်ကျွန်တော်စတောင်းလိုက်ပါတယ်အဲ့တော့ကျွန်တော်ဒီမှာဘယ်လိုပြိုင်လေးထပ်လုပ်မယ်ဘာလို့လဲဆိုတော့ကိုဘက်ကဒီဘက်ကနေပြီးတော့လာရင်မော်ဖန်မော်သွားရင်လမ်းပြကြဝါနိုင်တဲ့အနေရှိရဲအဲ့တော့ခေါင်းလေးတွေကိုထပ်ပြီးတော့ချိန်ရပါမယ်အဲ့ဒီစားလိုက်ဒီကအလုပ်တွေလုပ်ကျွန်တော်ကတော့ဒီနေ့မှာတော့ညဘက်ကြောက်လာပြီဖြစ်တယ်အဲ့တော့ညဘက်မှာတော်တော်ကြီးမိုးကြီးရွာနေတယ်ကျွန်တော်မိုးကြီးရွာနေပြီအားလုံးကဒီသားဖို့ချောင်းမလိုက်ပဲအလုပ်တွေအားလုံးကျူးစားနေပါတယ်ကျွန်တော်ဟိုဘက်ကိုကြီးလိုက်ရင်တော့ကျူးသားဘက်ကမော်ဖန်ဆောင်နေတယ်ငါဘက်ကိုမရဖြစ်ပြီးတော့နောက်ကျူးသားတော့1 block နေရာကိုပြင်နေတယ် round တိုင်းပါဒီဘက်မှာတော့ပစ္စည်းတွေကိုတူးနေတူးတခြားလေးခွဲပြီးနေတဲ့ဖြီလီကီဖြစ်ပါတယ်ကျွန်တော်တော့တော့လည်းခုဒီဘက်မှာအလုပ်ပြုတ်မကြအောင်ကျွန်တော်ဒီဘက်ကြီးချဲ့မယ်ချဲ့ပြီးတော့ဒီချန်ဒီယိုလေးကိုလိုက်ပြီးတော့ဆက်မယ်အဲ့တော့ကျွန်တော်လောတယ်ပေါ့နော်ကျွန်တော်တက်သားတွေကိုလိုတယ်ကျွန်တော်တို့တက်သားတွေမရှိတော့ဘူးဝက်တွေနှစ်ကောင်းဝင်ရှာနော်ဟိုတွေသုံးပြီးမတော့အဲ့နှစ်ကောင်းတွေမျိုးပါဝက်ကထောက်ဝါယူမှာပြန်ထည့်လိုက်ဒီရောက်တယ်ချဲ့လို့မရဘူးဘေးရဲ့ထားလိုက်လိုက်ပေါ့ကလူကြောက်အောင်ငါလာထည့်ကျွန်တော်ပြန်ကြည့်ก็เปลี่ยนคงวินวายตัวจะเปลี่ยนคงวินวายอย่างตัวจะเปลี่ยนคงวินวายมาเลยอ่ะบอกกับว่าเนี่ยงาลาแล้วงาก็จอกอยู่งาก็ว่าจรูอะนี่มันน่ะเนาะวันเดลโลตีนะไอ้ไอ้จ่าละมั้ยพิซซี่โอออโต้แคมไปมั้ยฮอปเอาราวด์ไหนเนี่ยดูจนสอดดิวะเนาะก็ซะไปแล้วซ้ําสอดดิขึ้นมีล่ะได้အစားပိုင်းတော့ကျွန်တော်နည်းနည်းထုံးစံနိုင်ပါတော့ပထမဆုံးစားတော့ဆိုတော့ error လေးနည်းပါတက်တယ်။အဲဒါဒီဇိုင်းကလည်းအရင်ကတော့မလှပါဘူးနော်။ဒါပေမဲ့ကျွန်တော်အတက်နိုင်ဆုံးအဆင်ပြေအောင်ဆောက်ခဲ့တယ်။ကျွန်တော်အဲ့လိုနည်း change တော့ကြအောင်တိုင်းပတ်ပြီးရအောင်။နောက်ဆုံးမှာတော့အောင်းမြင်းမင်းနဲ့တီးဆောက်နိုင်ပြီပါတယ်။ကျောက်အပြည့်ဝိုင်းရော။ဒီဝိုင်းယူလိုက်ပါဘာလို့ဟောဟောပါဆက်အရှိမိုင်းစောင့်နေလဲပြီးသွားဤဒီချက်ချက်လိုက်မယ်ညာချက်ပြီးပြီလေလာတော့လာအေးတော်ကြီးကြမင်းလာဟိုဒီနေ့မှာတော့ဒီနေ့ညလေးမှာတော့ဖန်လေးကိုအောင်းမိမင်းနဲ့စောင်းနိုင်ခဲ့ပြီဖြစ်တယ်လာလာရောက်နေတော့အေးမလာကတော့အဝဲခံနေနေနဲ့အေးကြမယ်အေးကြမယ်လို့ဘယ်နာမအေးမလဲငါငါပဲလားဒီတကီလာအေးမရောက်နေအေးမလာရောက်နေလာရောက်အေးကြအေးကြအေးတော့ကျိုးစားလိုက်ရအေးပါလို့မဆောက်ခွက်ဘောင်းဝင်ချုပ်ပြီးလိုက်ပြအေးအေးအခုဆိုတော့မနော်ဖန်နေပြီးရရဲဘုံမီးတွေနဲ့ဒီတစ်ပင်တွေကိုကြည့်အောင်လုပ်နိုင်ရဲ့အဲ့တော့ကျွန်တော်တက်သားလေးရှားမရှားတော့ဘူးလေးယောက်လုံးနဲ့အိတ်လို့ရဖို့အစီအစဉ်ကဖြီးွားပြီးဆိုတော့ဘယ်နဲ့ဆက်လုပ်ကမှအစားတောက်ကိစ္စပဲကျန်တော့တယ်အစားတောက်တွေအရတော့မှာတော့အခုဆိုရင်တော့အလုံးမီးနဲ့တိုင်း round တိုင်းစီစဉ်နေရဖြစ်တယ်အောက်တောက်ဝတ်တိတ်လည်းမခက်ခဲတော့ဘူးเนาะကျွန်တော်တော့အကြင်မှာပါမုတ်တွေအများကြီးလုပ်နိုင်တော့မှာအဲ့တော့ကျွန်တော်တပိပိနဲ့အစီအစဉ်လာပြီးပေါ့เนาะအဲ့တော့ကျွန်တော်တပိပိနဲ့စားဝဲနေရတော့အစင်ပြေလာပြီဆိုရင်တော့ကျွန်တော်လက်နက်တွေစားလုံးပဲပြီးရင်တော့ကျွန်တော်သွားတဲ့ရှိနေရာတွေသွားပြီးတိုက်ခိုက်တော့မှာဖြစ်ပါတယ်။အေးပြန်ကြီးနေကြည့်လိုက်။ကြီးပြီ။တတိဆန်နေမြူပွားဖို့ကြံသေးရအောင်။တတိဆန်နေချဲ့ပါ။ဟောဟောတတိဆန်နေမြူပွားနေပါကျွန်တော်ပြောလို့မဆုံးရဘူး။ပရိုပလီယာတော့ကျွန်တော်စောင်းအောင်ကြံပါတယ်။ကျွန်တော်တခုပြောလိုက်ရင်သူကစားပြီးလုံပြီးနေပါ။ဟမ်။ဟောတတိဆန်တတိဆန်ဟောချဲ့မယ်။တတိဆန်ဖန်ဟောစောက်ဖို့အတွက်တော့အဲ့တော့ငါတာဝန်ယူလိုက်မယ်လား။ပြည်လားတတိဆန်ဖန်ကငါလုံးဝမင်းတို့အတုံးကမိုက်တဲ့ဟာကြီးဆောက်ပြီးအဲ့မှာနေကျွန်တော်နေပြီးစပြီးပေါ့နော်တတိဆန်နေမျိုးပွားလာပြီးတတိဆန်နေမျိုးပွားလာပြီးဖြစ်တဲ့အတွက်ဒီတတိဆန်တွေကိုထားဖို့အတွက်ကျွန်တော် channel ဆောက်ဖို့လိုပါတယ်အဲ့တော့ကျွန်တော်စပြီး resources တွေနဲ့ဒီတက်သားတွေနဲ့ပေါ့နော်တတိဆန်တွေအတွက်ထားဖို့ channel ကျွန်တော်စပြီးတော့တယောက်တည်းစောက်ပါပြီ
ကျွန်တော်ဒီဇိုင်းကတော့ပထမဆုံးဒီသတိစံချမ်းနေပြီးတော့ထပ်ပြီးတော့เนาะချဲ့ပြီးတော့အပေါ်ကိုတက်သွားမယ်ပုံစံမျိုးပါသွားဒီပေါ့အာတချမ်းနေချမ်းအပေါ်မြင့်ပြီးတော့တက်သွားမယ်ပထမအဆင့်မှာအာနွားရထားမယ်ဒုတိယအဆင့်မှာခွက်ရထားမယ်တတိယအဆင့်မှာအာကျွန်တော်ဒီချဲ့ဖြစ်ဖြစ်ဒီတိုးဖြစ်ဖြစ်ရောပြီးတော့ထားမယ်ပေါ့เนาะအားလုံးပေါင်းအဆင့်၃ဒီပေါင်းဝင်ပါပါဒီဖန်ပေါ့เนาะလီဗာစိုက်ပွဲမွေးမျိုးကြီးပေါ့ကျွန်တော်ကပုံမှန်ဆိုရင်ပေါ့နော်ဒီဗီဒီယိုရင်းစောက်တဲ့နေရာမှာပေါ့အဲ့တော့အဲကျွန်တော်မှရှိတဲ့ဒီ idea နဲ့အကောင်းဆုံးစောက်မယ်လို့စိတ်ကူးလိုက်တယ်အဲ့တော့ကျွန်တော်ပထမဆုံးအဆင့်ဖြစ်တဲ့ဒီနွားတွေကိုထားမယ့်နေရာပေါ့နော်အဲ့ဒီတော့ကျွန်တော်စတက်ဖို့အာလေကားတွေကိုစပြီးတော့ crack ပြီးတော့အာစပြီးတော့အာပုံစံတဲပါတယ်အဲကျွန်တော်အမှန်နေပေါ့နော်တော့အာဒီလေကားတွေဖိုးရဲဖိုးပြီးတက်သွားတယ်အာလိုချင်တဲ့ဒီအမြင့်တစ်ခုရောက်ပြီးဆိုတော့ねကျွန်တော်ပေါ့နော်ဒီဘေးဘက်ဘက်လေကိုအချဲ့ဖို့အတွက်စပြီးတော့လုပ်ပါတယ်ကျွန်တော်ပထမဆုံးအဆင့်နွားတွေထားဖို့အတွက်ဒီဘေးကိုစပြီးတော့ချဲ့ပါတယ်ကျွန်တော်အဲ့ဒါကိုတော့ဗောနော်ကျွန်တော် thyme leaves နဲ့ပဲပြရတယ်ဘာလို့ဆိုတော့ကျွန်တော်အဲ့မှာစောက်တာကြာရဗောနော်အမြင်မြင်ကျွန်တော်ရစ်ပြီးတော့ပြလိုက်တယ်ကျွန်တော်ဒီ background မှာကင်မရာမော့တွေပိုင်းထည့်သေးတယ်ကျွန်တော်ဂျာဘာလို့ဗောနော် thyme leaves တွေပိုင်းလုပ်လို့ရအောင်ဒါမှမဲ့လဲအရင်စမယ်ပြရအောင်ကျွန်တော်ဒီအရင်စောက်တာရယ် recording ကိုပဲကျွန်တော်အမြင်ဗောနော် thyme leaves နဲ့ရစ်ပြီးတော့ပြလိုက်တယ်အဲ့တော့အာကျွန်တော်ပထမဆုံးဒီနွားထားဖို့အတွက်အာဒီပထမဆုံးအဆင့်စောက်တာဖြစ်ပါတယ်ကျွန်တော်ဘာလို့ဒီ platform တော့တသားပဲသုံးလဲဆိုတော့ကျွန်တော်မှာဒီ fan ရှိပြီเนาะအဲ့ fan နေရဲဘုံမီးနေကျွန်တော်တပိတ်နေလောက်ထားရတော့တပိတ်တသားရဲလည်းအများကြီးရတာပဲပေါ့เนาะအဲ့ကြောင့်တသားအဓိကသုံးတာဖြစ်ပါတယ်အဲကျွန်တော်အဲ့ဒီလုံနဲ့အဲ့ဒီရက်တရလုံပေါ့เนาะကျွန်တော်ပထမဆုံးအဆင့်ဖြစ်တဲ့ဒီနွားထားဖို့အာနွား plus ဒီနွားချံ platform ကိုကျွန်တော်စောင်းနေပထမတရလုံအချိန်ကုန်ခဲ့ပါတယ်ဘာလို့ခိုင်းတာလဲလားဘယ်တော့မှဆိုပါလေတော်တော်တော်နေခင်းရလေလာအားနဲ့ညီမတို့နိုင်နေပါတော့မျိုးရဲတော့ပါထဲတော့လေအဲ့သုလိတရားပေါ့အတက်ပေါ့တွေးခဲ့ပါတယ်သူကအတက်ပါပဲလေတော့ဟိုငါတို့ဟို 1-2K Spider-Man ဒီလားဘဲလေးတူကြီးပေါ့အဲ့မှာဗာလေဗာလုထားလဲဆိုပူဒီလဲဝတာလားအင်ဂျင်မေတကူလုံးဟိုဟင်ပြီးတော့ Spider-Man မျက်နှာပေါ်ကိုလာငေါနှငေါကလေတီရှပ်နေတော့ဘောင်းမီတုံနေတော့ချွေတက်မြန်းမြန်းကြာပူလို့ပါလားအဲ့ဘဲလေးကြီးကမပူခင်တယ် Spider-Man ခေါင်းဆိုကြီးပါဆက်တာစောင့်အကျန်နေရတယ်မရုံးညာတော့ငါကောင်းကြည့်ရတာပြီးအောင်လေအောက်လိုက်ကြည့်လားဟာဘာတော့ဟာဘောချန်နေတကယ်ကောင်းတော့ကြောင်းသွားတယ်ဟုတ်တယ်ချန်နေတကယ်ကြီးနေချန်နေတော့ဟိုချန်ကောင်းပြတဲ့အချိန်မှာထိုင်နေကောင်းလားအဲ့လိုကောင်းဘူးဝိုင်းလို့ပြန်ရလားပြီးတော့ဘယ်နာထောင်းအောင်ဘုံကြီးတစ်ခုတောင်းမနေမရှိမှာကျေးဇူးပြုရေးဆိုတာဒီထည့်ပြောရတယ်ဒီလိုအဲ့ဒါကောက်ကျေးဇူးပြုရေးလီးဆုပ်ပေးပါဝိုင်းပြေးပေးတာအေးเออมาเอามีแม่ทีนโตตัวราสกีดีโดนขึ้นเนี่ยอ๋อแชร์เลยแชร์แกงก็รู้ตัวราพอแชร์ดูอ่ะรอไม่แชร์ดิแชร์แกดูนะดูเลยดูเลยพอละพอลาลาพี่เทไปก็เทไปดูทําไมเทไปกูตามมาเอาไหนเนาะพี่ก็ไปอ่ะสัตว์ดิเทไปพี่ก็ตําอ่ะกางซงลุส่งไปไว้ไปหมดเว้ยพี่แกงเอมาไดมูยะหลุล่ะชอบไปไดมูยะยะโอเคไดมูยะเอาดิบ่มาส่องเนาะคนนี้ส่องทำไมล่ะไม่ทุ้งเนี่ยหรอลางูลูกโหอ่ะโหอยู่ชิ้นเยอะขึ้นตัวมันหาเลิกเลยအဲ့ပါနဲ့ပထမဆင့်ပြီးပြီဆိုတော့ねကျွန်တော်ပေါ့နော်ထိုးစံတိုင်းမောင်မဲနေနေရာတွေကိုအာမိရုပ်တွေထုံးနေပြီးတော့အမကျွန်တော်ပထမဆင့်ပြီးပြီဆိုတော့နောက်တဲ့ရှိရတတိုင်းနေဒုတိယအဆင့်အတက်ဖို့လုပ်ပါတယ်အဲ့ဒုတိယအဆင့်မှာကျွန်တော်စောနာပြောခဲ့လို့ပဲအာဝတ်ဒီနေကျွန်တော်ဒီစာသုံးမဲ့တတိဆန်တွေထားပါမယ်နော်အဓိကတော့အရေးကြီးတာတော့မော့ရီမစပွားအောင်လို့ကျွန်တော်နေရာစေးတောင်းဆောင်အောင်အမိရုပ်တွေထားဖို့ပါပဲကျွန်တော်ဒီတည့်ရတိုင်းပေါ့နော်တသားကအဓိကသုံးတာဖြစ်တဲ့အတွက်တသားတွေကတော့ရှင်းကုန်နေအာခရပ်တယ်ပြီးတော့လောက်ကိုမလောက်ဘူးနော်ကျွန်တော်အမှန်တင်တသားကိုအာတော့တယ်မှာပြေးခိုးသွားလိုက်ပေါ့နော်ကျွန်တော်ဒီမဆူတာပြီးရဲ့ထဲလည်းရှိရအဲ့တော့တမတော်တော်ယူပြီးကျွန်တော်တသားကြီးခရပ်ပြီးတော့အာဆောက်ကပါတယ်ကျွန်တော်ဒီအဲ့ဒီ defense ဆောက်ဖို့အတွက်ပေါ့နော်ကျွန်တော်တသားကတော့တော်တော်ကုန်သွားပါတယ်ကျွန်တော်အစားပေါ့နော် cover stone fan ပေါ့ဒါပေမဲ့ကျွန်တော် morphan ရပြီးရင်တော့ဒီ skill lead တွေကိုတက်တယ်ပေါ့နော်အဲ့ skill lead တွေညာတစ်ဆင့်အာကျွန်တော်ဘုံမီအများကြီးလှုပ်လို့ရဖြစ်တဲ့အတွက်ကျွန်တော်နောက်ပိုင်း cover stone တော့မဖမ်းဖြစ်တော့ဘူးအာတက်ပင်နေဆိုင်တယ်ပြီးတော့အကောင်တွေကိုဘုံမီနဲ့ကြီးတယ်အာပြီးတက်ပင်နေခုတ်တယ်အဲ့လိုနဲ့ကျွန်တော်တက်သားတွေပေါ့နော်အများကြီးပွားနိုင်ခဲ့အဲ့ကနေမှကျွန်တော်နောက်ဆုံးနောက်ပိုင်းဘာပဲဆောက်တော့ပေါ့နော်တက်သားပဲတုံးမယ်ဆိုပြီးဖြစ်သွားတာပေါ့နော်ကျွန်တော် cover stone ကတော့ loss တွေတော့မဖမ်းဖြစ်သေးဘူးတက်သားတွေပဲအဓိကတုံးနေပါတယ်ကျွန်တော်အားလုံးပဲ
တက်တက်ကြွကြွနဲ့လူလာပြီးနောက်မှာတော့မိုးလေးဆဲသွားခဲ့ပါတယ်မိုးစည်းဆဲပြီးတော့အရှိရက်ကနေနေထွက်လာပါတယ်အဲဒါတော့ကျွန်တော်တို့ဒီနေ့မှာနေ့တစ်နေ့ကိုစတင်ဖို့အတွက်အကောင်းဆုံးအချိန်လိုပဲပြောပါမယ်ကျွန်တော်အားလုံးမနက်စာလေးစားပြီးတော့ကိုစီလုပ်ငန်းဝင်ကိုစားပြီးတော့ဝင်ကြမှာဖြစ်ပါတယ်ဒီကတော့ကျွန်တော်တို့ရဲ့အတုဆက်ဆက်ဆောက်ထားရေပေါ့နော်ရွာသားမွေးမြူကိုအများကြီးပါတောက်လျှောက်ပါပဲအဲဒါကျွန်တော်ကတော့ကျွန်တော်ရဲ့ပုံမှန်မြင်နေရတဲ့တိရစ္ဆာန်တွေမွေးမြူဖို့အတွက်နိုင်ငံတကာအဆင့်မီအထက်မြင့်အယူမွေးမြူရေးချောင်းဆက်ဆောက်လို့ကျွန်တော်ထွက်လာပါတယ်။အမှားတွေမှာကျွန်တော်အသလီတာကန်ထဲမှာဒီနှစ်နေတဲ့ပြင်သူလေးကိုမြင်တဲ့အခါတော့ကျွန်တော်အလုံးတနာပြီးတော့ကျွန်တော်ရိုက်တက်လိုက်ပါတယ်။ရောက်ပြီလေ။ဒီလိုလိုဒီကကျွန်တော်ရဲ့ရောက်ချက်တော့အဆရှိသေးတယ်။ဟိုကောင်တက်လိုက်တာငါဘက်တက်လိုက်တာဟာ။ငါဘက်တက်လိုက်တာငါထည့်ရတာအေးရောပုံလိုက်။ငါနဲ့ချီလီကြီးထည့်ရတာ။ဟာသူ့လက်လုံးဝါလို့ပါဗျာ။อ๋อเนี่ยแล่นๆเอ้าวะปาโดวะปาโดงาเลุจังวะมาวะเซตมาอ่ะไอ้ไนท์ดูไปนะไอ้น้องไม้ดิลุเลยยอคิดอะไรเอาไว้ดีนะมีอาดาจะแจกอะไรตรงนาวพอตะคู่ตัดไปยังฆารุนวาฉันเยแจ่ฉันเยบาฉันเยลงฮะเอาไว้เดี๋ยวเตรียมที่เลยบ่เนี่ยดิควยเลยเข้าอยู่จ้ะแล้วไอ้ชามาสรุปเลยใช้ใจตะกุลุงพี่อยู่ไอ้ออมมาอะเลยอ่ะฮะอะเลยอ่ะเข้ามาใช้ใจตะกุลุงพี่อยู่ไอ้คุยตายว่ะโอ้ๆสลัดดิกุมว้าพี่ลงจ๋าวะตุ๊ดต่อแล้วพอต่อแล้วอย่าพาได้เลยพามาอย่างงั้นโหลอย่าไปดิยังไงตะกองถั่วละไปดิไปถั่วละตีนี่ๆไปละตีนี่ไปละไปดิพ่อมาดิมาไปดิเปียวอีกแล้วก็ได้ๆๆๆดูอย่างตองตีเลยนี่อยู่แล้วเลี้ยวแล้วมันนี่อยู่มาดิอ้าตีแล้วอ้าตีแล้วเฮ้ยครอดี้ไปนะดีนะครอดี้นี่ไปเปียววะไม่ได้ไม่ใช่อ้าตีไปเอาอย่าเลี้ยวไปเลี้ยวไปลีนะลีชะไปแล้วเหมือนมันนะก่อนไม่ได้งาลาไปลีนะลาไปครับงาลาไปครับဘာနောက်ခုလိုနော်ချီလီကီတရားနေပြီးတော့ကျိုးရတာပြီးတော့ပရမောင်းဆုံးပွားလာတယ်ပြောင်းရင်းခိုင်းရအောင်ကျွန်တော်ဒီကကျိုးနေဆွဲပြီးတော့ဒီကကိုလွတ်လွတ်ကျွတ်ကျွတ်တက်တရားမှာတွတ်ထားမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီကရပြီဆိုတော့ပရမောင်းလို့ရကျွန်တော်တူတန်ဖန်ပေါ့နော်တူတန်ဖန်ဆိုတော့အားလုံးလို့ရအိုင်ယိုဖန်နဲ့လုံးလို့ရအိုင်ယိုဟုတ်တယ်အဲ့တော့ကျွန်တော်တူတန်ဖန်လုံးမယ်အိုင်ယိုဖန်လုံးအဲ့တော့ကျွန်တော်လောဆယ်ကျွန်တော်ဖုတ်ခံနေရတယ်ဆိုတော့အဲ့တော့ဘိုက်ပြောင်းကြီးစားဘူးလို့ပေါ့နော်เฮ้ยดีว่ะพี่พี่ซ้อนเลยเนาะน้องเนี่ยทัชแช่มั้ยอ่ะชื่ออ่ะตะกอนไปพี่ว่ะเนี่ยหลุงาพี่เนี่ยมาไปพี่ต้องขอแช่มั้ยเฮ้ยงาไปน้องไปซื้อย่อมมั้ยซ้อนเนี่ยงาไปเตี่ยวไปพี่ว่ะทัชแช่ทีละมาจูนะเซมอารมณ์ไปซีลงญีได้ปุ๊ดเลยไฮบรูงอกเปลี่ยนไตงอกเปลี่ยนจ้ะล่ะซวยไงไอ้ไตที่ได้อย่าจูฉี่ด้วยล่ะได้พี่ว่ะไอ้ไอ้กว่าเอาပြောหน่อยมั้ยเราဒီနေ့มาတော့ဒီနေ့ ভি ဆုပ်လေးมาတော့ကျွန်တော်တို့ဟိုမှာပြောင်းရင်းခိုင်းအောင်လို့ကျွန်တော်တို့အားလုံးကြောက်ကျိုးချိနိုင်ခဲ့တယ်ဒီကောင်တွေကိုလည်းဖမ်းချုပ်ထားနိုင်ခဲ့တယ်နောက်မှမြင်နေရတော့ဘွေဖြစ်နေရပါတော့အဲ့တော့ကျွန်တော်တို့ပြီးရင်ဟိုးဘာမှာကျွန်တော်မြင်နေရရွာသားကြီးတော့အဝရှိမှာနောက်တော့ကျွန်တော်ပြက်နေပြီကျွန်တော်ခါတဲ့ intro လေးပေးပြောပါအောင်ငါ့ကိုဒီဘက်မှာကျွန်တော်တို့ဒါရွာသားကြီးမွေးဖို့နေရာကြီးပါတော့အဲ့တော့ဒါရွာသားကြီးမွေးမယ်ဟိုးရှိမှာမြင်နေရတော့ကျွန်တော်တို့ဒါစိုက်ခင်းပါတော့ဒီဝဆိုင်မှာပေါ့လေဘော်မွေးမြူကြီးအဲဒါမွေးမြူတတိချန်နေမွေးလို့တဲ့ချန်နေစောင်းနေအဲ့တော့ကျွန်တော်နေပြီဆုံးမှာတော့အကြိုင်းထက်ဆောင်မယ်ချယ်ဒီတာဝါလည်းပြီအောင်ဆောင်မယ်ကျွန်တော်နောက်မှာပေါ့နော်ကျွန်တော်ဒီပစ္စည်းတွေတင်နိုင်နေရတော့ထပ်ပြီးတော့အများကြီးချဲ့ဖို့ရှိပါတယ်အဲ့တော့ဒီပြီဆုံးလေးရောက်တော့ပါမယ်နောက်အပီဆိုဒ်မှာအားလုံးပြန်တွေ့ပါမယ်ဘိုင်ဘိုင်ပါ guys ပြန်တွေ့ပါမယ်